थोड़ा आया तो उससे लिखने क्या दो सो ना चुनाव की वहां छबिया सीमा या और थोड़े बोए धर्मा उदो बोए जो के ချီမာတော့ပြန်လာကြတာမဟုတ်ကျွန်တော်အလဲထိုးလိုက်မယ်သူကကျွန်တော်ကိုအရန် like ပို့တော့အရန် like ပို့တော့ကျွန်တော်ကအဲ့လိုသူရဲ့အမားကောစောင်းလဲကောက်တာပုံနဲ့မျိုးနဲ့ကျွန်တော်ပြန် like ထိုးသွားတော့သူတချီမာတွေကသူရဲ့အမားလေးကျွန်တော်စောင်းတော့ကျွန်တော်သူရဲ့တက်လုံးလေးဖြတ်လာတော့နော်နန်ယူကြားလေးလည်းပါကျွန်တော်ကန်ထဲတော့သူပြချီတော့ရတော့သူကအရန်တက်လုံးပြတ်သွားလို့ကျွန်တော်ကိုလာနေဇောနဲ့သူလိုက်လာလိုက်လာတော့ကျွန်တော်အမားဆိုသူရဲ့အားနဲ့ကြရီကိုစောင့်ကြည့်နေကျွန်တော်ကြောထုံးတော့လေကျွန်တော်အခုသားရအချိန်မှာကျွန်တော်ဖီယာကျမ်းမိုက်မကောင်းကျွန်တော်ဖီယာအရင်ကျမ်းမိုက်မကောင်းအဲ့ရတယ်မထားနိုင်မထားနိုင်ဆိုတော့ကျွန်တော်ပွဲမထုတ်ခင်တည်းကကျွန်တော်ဖီယာကျမ်းမိုက်မကောင်းဘူးအဲ့ရထားမလားဆိုတော့ဒီကျွန်တော်မလာရေးကြိုးစားကြိုးစားကျွန်တော်ဒီဆက်နိုင်ဒီရက်ဘောနာရလို့ရှိရင်ဖီကျွန်တော်ဖီယာကျွန်တော်ကျမ်းမိုက်ဝင်ပို့မယ်ပို့မယ်ဆိုတော့အဲ့လိုစိတ်ထားကျွန်တော်လဝိစားတော့ကျွန်တော်ရွာနေပဲရွာကျွန်တော်ခိတ်နေတော့ကျွန်တော်အဲရွာပြည့်နေတော့ကျွန်တော်စားတယ်စားတော့ကျွန်တော်နိုင်ရတယ်နိုင်ရတယ်ကျွန်တော်အိမ်မိဘပြီးပြန်လောမိကျွန်တော်တို့ဆက်ထောက်လာတော့ကြာကျွန်တော်ဘုံတော့ရအောင်ဆက်လို့ပြောမှာကျွန်တော်မိဘနှစ်ပါးကိုကျွန်တော်ကရန်ချက်တော့ကျွန်တော်ဘာပဲမဖြစ်ကျွန်တော်ထိုးရတာဟာဒီကျွန်တော်နေတဲ့ပြည်လို့ရှိရင်ကျွန်တော်ကရန်ပြော့ကျွန်တော်မိဘနှစ်ပါးကျွန်တော်ဘာပဲပြရပြရကျွန်တော်ရန်ပြော့အခုလိုမျိုးပူရရာပစာကိုပြပေးရတော့ကျွန်တော်အတိုင်းတန်တီးတရားဝင်တာဘူကကျွန်တော်ဒီခုနလပိုင်း7ရက်လို့ပြောရတော့ကျွန်တော်နေကြည့်ကျွန်တော်ပြန်ဘက်ကစားမှာမလေးရှားနိုင်ငံဒီခါတော့မလေးရှားနိုင်ငံကဘာတွေပြင်ဆင်ရဆိုတော့ကျွန်တော်အရင်ပွဲထွက်အရင်ပွဲထက်အများကြီးကောင်းအောင်ကျွန်တော်နေကြည့်တာပြင်ဆင်ထားတာပုံမှန်ပါပဲကျွန်တော်တို့လက်ဝိတ်မှာတရားအချိန်ဆိုအဲ့ဒါစာချင်းဆိုစားတယ်ပြီးမနက်မော်နေကြလေ့ကျင့်တယ်ညနေကြလေ့ကျင့်တယ်အဲ့လိုမျိုးပဲပေါ့အဲကြမှာပြင်ဆင်တာကကျွန်တော်ရဲ့မာကွက်တွေကျွန်တော်ရဲ့လူရချက်တွေပါရဲရတွေပဲပြင်ဆင်တာကျန်တော့ငါကတော့တခုကြာပြင်ဆင်တာတော့မရှိဘူးဘဝချင်းရဲ့ရှင်းမစာကြောချုပ်ခွင့်ရအောင်ဆိုရှင်ကျွန်တော်အခုဆိုတနေ့မှဆို၃ပွဲဆို၃ပွဲကျွန်တော်ပို့ရမယ်ကျွန်တော်အပြီးကျွန်တော်လားစားရလားစားပြီးရရအခုရောစာကြောမချုပ်ရတဲ့ကျွန်တော်လားစားမယ်အဲ့လိုစာကြောကြောပဲကျွန်တော်လာစားရရမယ်တပွဲဆိုတပွဲကျွန်တော်ဒီပွဲကျွန်တော်သူမိမန်ထိုးလို့နိုင်လားမနိုင်နောက်ပွဲထိုးအဲ့လိုမျိုးပေါ့ကျွန်တော်ကိုအခွင့်အရေးအများကြီးရတယ်စာကြောကြောနောက်ရည်ဒီလိုမျိုးစာကြောချုပ်ခွင့်ရဖို့ဆိုတာကဒီတရားမှာ90လောက်မရကြဘူးအဲ့လိုကျွန်တော်ထိုင်စားရောက်ရတာကတော့နော်လဝိမထိုးဖြစ်ထိုးပြတော့ကျွန်တော်မဟုတ်ရအောင်ဒီရောက်ဆိုတော့ကျွန်တော်လက်ရှိမှာရောက်တော့ကျွန်တော်အဲဝမ်းကျင်ကျဘဝကြောင့်မေးရောနော်ဘဝကြောင့်မေးရောကျွန်တော်ဘာလို့လဲလို့ဒီလိုမျိုးဆိုဟိုကြားတဲ့ပုံစံနဲ့တတ်လို့ရအောင်နော်ဟိုကူစတိုင်နဲ့တတ်လို့ရအဲဒါကြောင့်ကျွန်တော်သူတို့ချပြတင်လာကျွန်တော်မဟုတ်ရအောင်နေတယ်ဆိုကြိုးစားနေကျွန်တော်ဒီကိုစုံနေတတ်လာတဲ့အကြောင်းပဲအဲ့ဒီလိုစသားရောက်လို့တော့ကလာတူရအောင်ရအောင်တော့ဒီမှာစားတော့ရတယ်ရတယ်ရောနောက်ပြီးတော့ဒီပေါ့စားပြောဆိုရောလောင်ပြောင်းလာတော့လောင်ပြောင်းကိုကပါပါမသိဘူးမတတ်ဘူးပေါ့အဲ့လိုနေခံရပါတယ်အဲ့လိုစိတ်ကြက်နေကြပြောင်းနေကျွန်တော်အဲအလောက်ပဲဆက်တော့အဲဒီမဟုတ်ပဲဆက်ရအောင်ဆက်ရအောင်တော့နောက်မှကျွန်တော်ကလာရောက်လာဘူးဘယ်လိုကြောင့်လဲဘောစားခဲ့နေကြတဲ့သူတို့ပဲအဲ့လိုမျိုးစားသူတို့ရင်စားလာတယ်ပြီးတော့ဟိုကအချက်ဟိုကနည်းနည်းဟင်းရည်တွေပဲအဲ့လိုစားအဲ့လိုလည်းလို့ဟင်းကောင်းတဲ့စုကိုဟိုကတိုက်မစားရဘူးဒီမှာတော့ခက်ခဲတယ်လို့
ကျွန်တော်မြန်မာနိုင်ငံမြန်မာနိုင်ငံသားတယောက်ကျွန်တော်အခုလိုအောင်မြင်နေအောင်မြင်နေတဲ့အချိန်မှာကျွန်တော်ရဲ့စိတ်ကိုမှုခက်ခဲရပါဆိုရင်ကျွန်တော်မှာပတ်စုံမရှိပတ်စုံမရှိဘူးကျွန်တော်ထိုင်နိုင်ငံမှာနေတဲ့ပတ်တော်ရှိတယ်ဒါပေမဲ့ကျွန်တော်အပြင်နိုင်ငံထွက်ဖို့ပြင်မနိုင်ငံထွက်ဖို့လည်းထွက်ဖို့ကျွန်တော်ပတ်စုံမရဘူးကျွန်တော်အပြင်ရတဲ့အခါကျွန်တော်မြန်မာနိုင်ငံမှာတက်လို့တာပြောမယ်ကျွန်တော်ရဲ့မဟုတ်တဲ့မှာကျွန်တော်ကမွန်အစ္စလာမ်ပဲပြီးတော့ဘင်္ဂါလီထည့်ရဘင်္ဂါလီပါလို့ဆိုတော့ကျွန်တော်ပတ်စုံက6လစာအောင်ကျွန်တော်6လစာအောင်ပြောရတာကျွန်တော်မလောက်တော့နေကျွန်တော်ကတည်းကပွဲရှိတယ်ကျွန်တော်စာအောင်လို့ပတ်စုံမလောက်တော့ကျွန်တော်မှလာတာ now ကျွန်တော်စာကြောတွေချုပ်ပြီးကျွန်တော်ပတ်စုံမရအောင်ဆိုလို့စီရင်ကျွန်တော်ပြင်တယ်စာလို့မရဘူးအရင်ကတနိုင်တယ်ကျွန်တော်ဆိုလို့ရအောင်ဘွဲကျွန်တော်ထုံးလို့နားလို့ရှိရင်ကျွန်တော်အဖေကိုမြန်မာနိုင်ငံမှာကျွန်တော်အချိန်မကုန်တော့ကျွန်တော်ဒီထိုင်နေမှာကျွန်တော်ခေါ်ရမှုရှိတယ်ရှိအဲ့လိုမျိုးကျွန်တော်ဒီနိုင်ငံအားလည်းပတ်စံကျွန်တော်အဖေကိုဒီထိုင်နေမှာယောဂကောင်းတယ်ပို့မြန်မာနိုင်ငံမှာကျွန်တော်ကုန်းတာကြာပြီတရားယောဂတိုင်းမပြောင်းဘူးကျွန်တော်ထိုင်နေမှာခေါ်နေမှုဒီထိုင်နေမှာအကြီးဆုံးဆေးရုံကိုအဲ့လိုကျွန်တော်ပို့မှုရှိတယ်